မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့ဇူလိုင်လ22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်တော်အခုပါဒီနေ့သတင်းတွေထဲမှာတော့မန္တလေးတိုင်းဒေသကြီးမိုးကုံမြို့အရှိပိုင်းမှာရှိတဲ့စစ်ကောင်စီတပ်ရဲ့စခန်း၅ခုနဲ့လက်နက်ခဲယံတချို့တို့ကို TNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကမနေ့ကသိမ်းပိုက်ရရှိခဲ့ပါတယ်။ရခိုင်ပြည်တန်တွဲမြို့နယ်မှာနောက်ဆုံးလက်ကျန်အခြေစိုက်စခန်းတစ်ခုဖြစ်တဲ့ကွင်းဝိုင်းရေတပ်စခန်းကိုစစ်ကောင်စီကခန့်စစ်ပြင်နေပြီးတွားလို့ရတဲ့လမ်းတွေကတံတားတွေကိုဖျက်ဆီးပစ်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့တက်စခန်းအများပြားဆုံးရှုံးခဲ့တဲ့စစ်ကောင်စီဟာတနင်္သာရီတိုင်းဒဝဲမြို့နယ်အတွင်းအင်အားပြန်စုပြီးစစ်ကြောင်းထိုးနေပါတယ်။အမျိုးသမီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေဟာရုပ်ပိုင်းစိတ်ပိုင်းနဲ့လိမ်ပိုင်းဆိုင်ရာချိန်ချမှုတွေကိုကြုံတွေ့နေရတဲ့အကြောင်းသတင်းပေးပို့ချက်သိသိထားတဲ့မြို့တွေနဲ့စခန်းတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတကဘာတွေမှကြားလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်မင်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးမိုးကုံးမြို့ရှေ့ပိုင်းစီစစ်ကောင်စီတပ်စခန်း၅ခုနဲ့အတူလက်နက်ခဲယမ်းတချို့တို့ကို TNLA PDF ပူးပေါင်းတပ်ဖွဲ့တို့ကမနေ့ကသိမ်းပိုက်ရရှိခဲ့ပါတယ်။စခန်း၅ခုကရေကန်တောင်စခန်းတာဝါတိုင်စခန်းပဒမြားစီတီစခန်းညောင်တုံးပင်စခန်းဖောင်တော်ဦးအနည်းရှိစခန်းတွေဖြစ်ကြပါတယ်။လက်ရှိမှာတက်ချထားတဲ့စစ်ကောင်စီတပ်ဖွဲ့နဲ့နေရာ၄နေရာမှာတိုက်ပွဲပြင်းထန်ဖြစ်ပွားနေတယ်လို့လည်းတော်လိုင်းရေးတပ်ဖက်ကမနေ့ကထုတ်ပြန်ပါတယ်။စစ်ကောင်စီတပ်ဖက်ကလည်းရေကန်တောင်နဲ့ပန်းမရွာထဲအနီးတဝိုက်မှာ TNLA PDF ပူးပေါင်းတပ်တွေကိုပြန်လည်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းဆိုပါတယ်။ဇူလိုင်လ18ရက်နေ့တရက်တည်းမှာပဲလက်နဲ့ကြီးကြီးကြရောက်ပေါက်ကွဲလို့အရက်သားထိခိုက်တေဆုံးသူ10ဦးထိရှိလာပြီးစစ်ပြူဟာကုန်းနဲ့နီးစပ်တဲ့ရက်ွက်တွေနဲ့ရင်ဆိုင်တိုက်ပွဲဖြစ်ပွားနေတဲ့ရက်ွက်အနီးတွေမှာလက်နဲ့ကြီးကြရောက်ပေါက်ကွဲတာဖြစ်တယ်လို့မိုးကုတ်ဒေတာခန်တွေကရှမ်းနီအတန်ကိုပြောပါတယ်။မိုးကုတ်မြို့နယ်အတွင်းကအနောက်ပိုင်းကြက်ပြင်ကိုပြီးခဲ့တဲ့ဇူလိုင်လအစမှာ TNLA နဲ့ MD1 PDF ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ထားပြီးအရှိပိုင်းစစ်ကောင်စီပြူဟာတပ်စခန်းတွေကိုထိုးစစ်ဆင်နေတာလည်းဖြစ်ပါတယ်။ရခိုင်ပြည်တန်တွဲမြို့နယ်မှာနောက်ဆုံးလက်ကျန်အခြေစိုက်စခန်းတစ်ခုဖြစ်တဲ့ကွင်းဝိုင်းရေတပ်စခန်းကိုစစ်ကောင်စီကခန့်စစ်ပြင်နေပြီးရေတပ်အဝင်ကားလမ်းပေါ်မှာရှိတဲ့တံတားတွေကိုတွာလာလို့မရအောင်ဖျက်ဆီးပစ်လိုက်ပြီးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဖျက်တမ်းတွာလာခွင့်တွေကိုလည်းခွင့်မပြုတော့တဲ့အတွက်မောင်ရွှေလေးနဲ့ကြောက်ကလက်ရွာတွေကဒေသခံတွေလည်းရွာထဲမှာပိတ်မိနေကြတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဟာအာရခတပ်တော်ဝင်ရောက်လာနိုင်တဲ့ဇလွန်လန်းစုံကနေတပြူချံရွာအဝင်ကားလမ်းပေါ်မှာရှိတဲ့တံတားတွေကိုလည်းဖျက်ဆီးပစ်လိုက်ပြီလို့ဒေသခံတွေကပြောပါတယ်။အခုလိုဖျက်ဆီးပစ်လိုက်တာဟာအာရခတပ်တော်ကအဲ့ဒီလမ်းအတိုင်းဝင်ရောက်လာပြီးကွင်းဝိုင်းရေတပ်စခန်းကိုတိုက်ခိုက်လာမှာကိုစိုးရိမ်နေအတွက်ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကနောက်ဆုံးခံစစ်ဖြစ်တဲ့ကွင်းဝိုင်းရေတပ်စခန်းကိုကုန်းလိုင်းကနေဝင်ရောက်လာနိုင်တဲ့လမ်းတစ်လျှောက်မှာရှိတဲ့ရွာတွေမှာလည်းအေအေးရဲ့ထိုးစစ်ကိုခုခံဖို့ခံစစ်ပြင်ထားတယ်လို့ဆိုကြပါတယ်။ချင်းမီတောင်ပိုင်းမတူပြည်မြို့တိန်တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မြစ်တားစုဝင်တရာကျော်ကိုစစ်သုံးပန်းအဖြစ်ထိန်းသိမ်းထားပြီးကလေးငယ်30ကျော်ကိုကျွေးမွေးပြုစုဆောင်ရှောက်ထားရတယ်လို့ CDF မတူပြည်တပ်မဟာတိကခွန်နွန်သွန်တင်းကိုပြောပါတယ်။မတူပြည်မြို့တိန်တိုက်ပွဲကိုချင်းချင်းတောင်ဖွဲ့ဝင်တွေနဲ့အတူ ULAA အပါအဝင်မဟာမိတ်တပ်ပေါင်းစုကစွန်နအတွင်ရက်ပေါင်း20ကြာထိုးစစ်ဆင်တိုက်ခိုက်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်စခန်းစွန့်ခွာပြီးတောတောင်တွေဖက်ထွက်ပြေးကြရတယ်လို့လည်းတပ်မဟာတက်ကမင်းကထုတ်ပြန်ပါတယ်တောတောင်တွေထဲထွက်ပြေးနေစဉ်ချင်းနင်အောင်ဖွဲ့ဝင်တွေနဲ့အတူ URAA တို့ကပိုက်ဆိတ်တိုက်တောနှင်းရှာဖွေရာကနေအသက်မပြည့်သေးတဲ့ကလေးငယ်30ပါဝင်တပ်မိသားစုဝင်လူဝင်အား100ကျော်ကိုဖမ်းဆီးခဲ့တာပါချင်းနင်အောင်စစ်စင်ရေးအဖြစ်ဖော်ဆောင်ခဲ့တဲ့မတူပြည်မြို့တိန်တိုက်ပွဲကိုချင်းနင်အောင်ဖွဲ့ဝင်တွေနဲ့အတူအာရခတပ်တော် URAA YDF နဲ့ရောအာမီတို့ကပူးပေါင်းပါဝင်တိုက်ခိုက်နေတာဖြစ်ပါတယ်
ရှမ်းပြည်တောင်ကြီးခရိုင်ညောင်ရွှေမြို့နယ်အင်းလေးတစ်ဖက်ကမ်းမှာတော့စစ်ကောင်စီတပ်နဲ့ဂရီနီလက်နက်ကင်တော်လှန်ရေးအင်အားစုတွေအကြားတိုက်ပွဲအပြင်းထန်ဖြစ်ပွားလို့ကလေးအပါဝင်အရက်သား၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်ဖက်ခုံမြို့နယ်မိုင်90လောက်သာဝေးတဲ့25ရွာနာမှာနှစ်ဖက်တပ်ဖွဲ့တွေအပြန်အလှန်စစ်ကြောင်းထိုးတိုက်ခိုက်နေလို့ဇူလိုင်လ19ရက်
ာရီမှာလက်နက်ကြီး6လုံးကြားရောက်ပောက်ကွဲခဲ့တယ်လို့ဒေသခံတွေကပြောပါရယ်အခုထပ်မံဖြစ်ပွားလာတဲ့တိုက်ပွဲကြောင့်ထောင်နဲ့ချီတဲ့ဒေသခံတွေနဲ့စစ်ပေးရှောင်နေရတဲ့သူတွေထပ်မံထွက်ပြေးတိမ်းရှောင်နေကြပါရယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။တင်းနှသာရီတိုင်းရဲ့ຫນွေဥတော်လန်ကြီးတိုက်ပွဲမှာတပ်စခန်းတွေတစ်ခုပြီးတစ်ခုလက်လွတ်ဆုံးရှုံးနေရတဲ့စစ်ကောင်စီတပ်ဟာနေမြေစိုးမိုးမှုပြန်ရဖို့အတွက်အင်အားဖြည့်တင်းပြီးစစ်ကြောင်းတွေထိုးလာနေပါတယ်။တန်လွင် Time ကအေမီဇန်ကသတင်းပေးပို့ထားပါတယ်။တဝယ်မြို့နယ်ပြည်သူ့ကော်မတီတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကအခုလအတွင်းစစ်ကောင်စီတပ်ဟာတဝယ်ခရိုင်တွင်းရှိမြို့နယ်တွေမှာအင်အားဖြည့်တင်းတာနဲ့လက်နက်ခရဲရိက္ခာတွေဖြည့်တင်းတာတွေခက်ဆိတ်ဆိတ်လှုပ်ဆောင်လာတယ်လို့တန်လွင်တိုင်းကပြောပါတယ်။တဝယ်ခရိုင်မှာဆိုရင်တော့ဒီပြည်မြို့နယ်ကိုဒီကထားပြီးတော့ဟိုဟာစစ်ကြောင်းထိုးလာတယ်နေမီရှင်းရှင်းတာတွေလှုပ်ဆောင်ခဲ့တယ်။အဲ့တော့ပြီးတော့ဒီတလားထဲမှာဆိုရင်တော့ကျွန်တော်လောင်လုံးမြို့နယ်ပေါ့နော်လောင်လုံးမြို့နယ်ကိုဟိုစင်အားဟိုရာချီလောက်ပေါ့အဲ့တော့တုံးပြီးတော့အဲ့ဒီဟိုလောင်းလုံးမြို့ထဲမှာရှိတဲ့သူတို့ရဲ့ဟိုစစ်တပ်စခန်းတွေကိုစစ်ကူပေးတာလေဟိုခြေခြေစကြောင်းနဲ့အဲစေအားဖြစ်တင်တာလေဒီလိုအဲ့ဒါလေးမျိုးကရှိနေတာနောက်ပြီးတော့ဟိုဒီကြောင်းနဲ့ပေါ့နော်ဒီကြောင်းနဲ့ဟိုနည်းနည်းရစ်ခေါ်လေဟိုထောက်ပတ်ပေးတာလေမျိုးလေဟိုခုတလာရဲမှာခက်စစ်စီလုလာတယ်ပေါ့နော်အဲ့လိုမျိုးနေတာတော့ရှိရပြနောက်ပြီးတော့ဟိုပြချောင်းမျိုးနဲ့ပေါ့ပြချောင်းမျိုးနဲ့ထဲမှာခရင်လဲကျွန်တော်ဟိုဒီကြောင်ကြဆစ်စကြောင်းလေးလိုမျိုးဟိုလက်လေလောက်သွားတဲ့စကြောင်းလေးမျိုးလည်းဟိုလုံလာနိုင်ရရှိရပြပြီးခဲ့တဲ့ဇွန်လကတက်စကန်3ခုထက်မနည်းလက်လွတ်ဆုံးရှုံးခဲ့တဲ့စစ်ကောင်စီတပ်ဟာမြိတ်ခရိုင်နဲ့ဒဝဲခရိုင်တွင်းကဒဝဲရေနဲ့စိတ်ကန်းတီရှိရာရေပြူမြို့နယ်နဲ့အမှတ်ရှိပြည်တော်စုလမ်းမကြီးမှာစစ်ကြောင်းထိုးမှုတွေဇက်တိုက်လုဆောင်ခဲ့တာပါတော်လန်အင်းကြီးအင်အားစုတွေဘက်ကလည်းနေမြေဆုံးမှုအတွက်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုလမ်းတစ်လျှောက်မှာကြားဖြတ်တိုက်ခိုက်တာအပြင်နှစ်ဖက်ထိတွေ့တိုက်ပွဲပါပြင်းထန်ခဲ့တာဖြစ်ပါတယ်။ဗိတ်တဝဲလမ်းပိုင်းပေါ်ရှိစစ်ကောင်စီတပ်အရေးပါတဲ့ပေဒက်စကန်ကိုတော်လိုင်းအင်အားစုပူးပေါင်းတပ်တွေသိမ်းပိုက်ပြီးနောက်ပိုင်းစစ်ကောင်စီဟာစကန်ပြန်လည်ရရှိရေးအတွက်ကြီးရည်လီပူးပေါင်းစစ်ဆင်ရေးကိုဟန်ချက်ညီညီအသုံးပြုလာခဲ့ပေမယ့်အဲ့စကန်ကိုပြန်လည်တဆွဲနိုင်ခဲ့တာမရှိဘူးလို့သူကဆက်ပြောပါတယ်စစ်ကောင်စီတပ်ဟာနေမြေစုံမှုအတွက်စစ်ကြောင်းထိုးလှုပ်ရှားလာတဲ့အခါစစ်မှုရန်တင်းနှင်းစင်စစ်သားတွေပါအသုံးပြုလာခဲ့တယ်လို့ဘိတ်ခရိုင်ပြည်သူ့ကော်မတီပူးပေါင်းစစ်ကြောင်းနှင့်ပြန်ကြားရေးတာဝန်ခံကတန်လွင်တိုင်းကိုပြောပါတယ်ကိုဒီကျွန်တော်တို့ဖြစ်ဖို့ဆိုရဲဒီစကောက်စီရဲ့ဒီစမူထားဝိဒိနဲ့အာပုံအပတ်စစ်ပေးတဲ့ဆင်းလို့ပေါ့သူတို့ရဲ့ဒီအပတ်စစ်ဒိနေအဲ့ဒိနေလေးပေါ့ကျွန်တော်တို့ခေကိုသူတို့ရဲ့အလုံးကြီးနဲ့ထိုးလာလို့ပြန်ပြီးတော့အခုတို့နဲ့မြေလေးကိုဟောရဖို့ရေးဖို့ပြန်ပြီးတော့ဆုတ်ဖြစ်ဆက်တယ်လို့ပဲအဲ့လိုပဲသဘောထားရမှာပေါ့လက်ရှိမှာတော့စစ်ကောင်စီထက်ဟာကျိုးစုမြို့နယ်လောင်းလုံးမြို့နယ်နဲ့ကော့တောင်းမြို့နယ်တွေမှာစစ်ကြောင်းထိုးဝင်ရောက်လူရှာတာတွေရှိနေပြီးပလောနဲ့တည့်ချောင်းမြို့နယ်တွေမှာလည်းနှစ်ဖက်စီရီတင်းမာနေတယ်လို့သိရပါတယ်တန်လွင်နိုင်ကပြည်စုထားတဲ့ချက်လက်တွေရအခုနှစ်ဆန်းပိုင်းကစပြီးတနင်္လာရီတိုင်းမြို့နယ်တွေမှာတော်လိုင်းအင်အားစုပူးပေါင်းတပ်တွေကစစ်ကောင်စီရဲ့တပ်စခန်းပေါင်း12ခုထက်မနည်းသိမ်းပိုက်ထားပါတယ်စစ်ကောင်စီတပ်ရဲ့ရန်ကနေထွက်ပြေးတိမ်းရှောင်နေကြရတဲ့ကာလအတွင်းအမျိုးသမီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေဟာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနဲ့လိင်ပိုင်းဆိုင်ရာချင်းချမှုတွေကိုကြုံတွေ့နေကြရတယ်လို့မြမအမျိုးသမီးလွှတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကပြောပါတယ်ဘာကြောင့်အခုလိုမျိုးပြောလိုက်တာလဲအမျိုးသမီးနိုင်ငံရေးသမားတွေရဲ့အခက်ခဲနဲ့စိန်ခေါ်မှုတွေကဘာတွေလဲသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကစမိုင်းရသတင်းပေးပို့ထားပါတယ်
မြမအမျိုးသမီးနိုင်ငံရေးတက်ကြွလှူရှားသူတွေရဲ့အာဏာရှင်တော်လှန်ရေးမှကြုံတွေ့ရတဲ့စိန်ခေါ်မှုအခက်အခဲတွေနဲ့လက်ရှိပါဝင်နေကြတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးမြမအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကပြုစုထားတဲ့သူတည်တနာစာတမ်းမှဖော်ပြထားပါတယ်အာဏာရှင်တော်လှန်ရေးကာလအတွင်းမြမအမျိုးသမီးနိုင်ငံရေးသမားတွေရဲ့အတွေ့အကြုံသူတည်တနာစာတမ်းပြုစုရမှာဦးဆောင်ပါဝင်တဲ့သူတည်သည့် Ellen ကအခုလိုပြောပါတယ်အတိအကျအားဖြင့်ကတော့ကျမတို့ဒီသူတို့ရဲ့ဒီဟိုရုပ်ပိုင်းဆိုင်ရာပေါ့နော်ခန္ဓာကိုယ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ security နဲ့ပတ်သက်တဲ့ဥစ္စာတွေသူတို့အထူးစိုးရိမ်နေတာနဲ့ပတ်သက်ပြီးတော့သူတို့ချင်းချောက်ခံခဲ့ရတယ်ရှိရပေါ့နော်နောက်တစ်ခုကသူတို့ရဲ့ဒီ sexual ဘိုင်းပေါ့နော်လိင်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့သူတို့ရဲ့လူချုံရေးပေါ့နော်အဲ့လိုမျိုးတွေကိုသူတို့စိုးရိမ်ခဲ့ရရှိအမျိုးသမီးတွေအပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုကိုစစ်ကောက်စီတပ်ကအတိုက်ခံတွေကိုဖိနှိပ်ရမှာအရင်တည်းကအတုံးပြုခဲ့တဲ့အပြင်အခုလည်းအဲ့ဒီနီလန်းကိုပဲဆက်ပြီးတော့အတုံးပြုနေတယ်လို့အယ်လန်ကပြောပါတယ်ဒီစကားစားရဲ့ဖိနှိပ်မှုပေါ့လေဖိနှိပ်မှုကအရင်ဆုံးကလည်းဒီတိုင်းသားဒေသတွေမှာပေါ့သူတို့ရဲ့ဖိနှိပ်မှုနိုင်ငံမှုတွေမှာဆိုရင်အမျိုးသမီးတွေကိုပေါ့နော်ဟိုလိင်ပိုင်းဆိုင်ရာကိုသူတို့တာဂက်ထားတာတွေမျိုးရှိရပေါ့နော်အမျိုးသမီးတို့ရဲ့ဒီနိုင်ငံရေးစိတ်ဓာတ်အဲ့တော့အနေနဲ့စိတ်သက်ကိုရိုက်ချိုးဖို့ခါမှာလည်းဒီလိုလိမ့်နိုင်ဆိုင်ရာပြုမှုပြီးတော့အကျန်းဖက်တိုင်းတွေလည်းအများကြီးရှိလာတယ်ပေါ့နော်ဒါပြင်အမျိုးသမီးနိုင်ငံရေးတမားတွေဟာစိတ်မတည်ငြိမ်မှုတွေစိတ်ဖိစီးမှုတွေနဲ့တခြားစိတ်ပိုင်းဆိုင်ရာစိတ်ခေါ်မှုတွေတမကမိသားစုဖိအားတွေငွေကြေးအရာတဘာသူကိုမိခိုရတာတွေနဲ့ကျန်းမာရေးထိခိုက်ချိုးတဲ့မှုဒဏ်တွေကိုလည်းကြုံတွေ့ခံစားရတယ်လို့ပြောပါတယ်အာနာသိမ့်ပြီးနောက်ပိုင်းမြန်မာအမျိုးသမီးနိုင်ငံရေးသမားတွေဟာအမျိုးသားတွေထက်အခက်အခဲဒုက္ခတွေကိုရင်ဆိုင်ရတဲ့အတွက်သူတို့ရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲဒုက္ခတွေကိုအထူးအလေးထားကူညီဖြေရှင်းဖို့လိုတယ်လို့မြန်မာအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကဆိုပါတယ်စစ်အာဏာသိမ်းတဲ့အချိန်ကစပြီးအခုအချိန်ထိနိုင်ငံရေးတက်ကြွလှုပ်ရှားမှုကြောင့်ဖမ်းဆီးခံရသူအကျဉ်းသားအမျိုးသမီး 9,400 ကျော်ရှိပြီးတည်ဆုံသူအမျိုးသမီး 100 ကျော်ရှိနေတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့အစီရင်ခံစာတစ်စောက်ထဲမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ကထိန်းချုပ်ထားတဲ့စခန်းတွေနဲ့မြို့တွေကိုတင်ထားယုံတာမဟုတ်ဘဲထိန်းထားနိုင်ဖို့လဲလိုအပ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေယာသတင်းပေးပို့ထားပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရ NUG ကအင်္ဂါနေ့ကပြုလုပ်ခဲ့တဲ့2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလာရှိလာကထည့်သွင်းပြောကြားခဲ့ရာဖြစ်ပါတယ်။စစ်ရေးရအောင်မြင်မှုဆိုတာမှာစခန်းတင်တက်ပွဲတူနဲ့မြို့တင်တက်ပွဲတူစင်နွေနိုင်ယူနဲ့ပြည်မြောက်မှုရှိပြီလို့မပြောနိုင်ဘူးဆိုတဲ့အချက်ဖြစ်ပါလေ။တင်ပြရင်ထိနိုင်ဖို့လိုတယ်။ဆိုတာကမမေ့မပြောချဖို့ဖြစ်ပါလေ။လက်ရှိနေဦးတော်လန်ရေးကာလအတွင်းတိုင်းရင်းသားလက်နက်ကင်တော်လန်ရေးအဖွဲ့အစည်းတွေနဲ့မြို့သားညီညွတ်ရေးအစိုးရ NUG ကဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကစစ်ကောင်စီထိန်းချုပ်ဆိုမှုထားတဲ့မြို့တွေနဲ့တပ်စခန်းအများအပြားကိုတင်းယူထားနိုင်ပြီးအုတ်ချုပ်ရရန်နီရလဲပတ်မှုတွေကိုလည်းစတင်နေပြီဖြစ်ပါတယ်။နှွေဦးတော်လန်ရေးဟာခုခံတော်လန်စစ်ရေးအခြေအနေကိုတိုင်းရင်းသားတော်လန်ရေးအဖွဲ့အစည်းတွေနဲ့လက်ကမ်းကြိုဆိုမှုနဲ့ရှေ့ဆောင်လမ်းပြသင့်ကြားပေးမှုတွေကြောင့်အတိုင်းထက်လွန်မြင့်တင်ပေးနိုင်ခဲ့ပြီးခုခံတော်လန်စစ်အခြေခံဒေသအများအပြားပေါ်ပေါက်လာရေးအတွက်လည်းကြိုးစားကြဖို့ယာယီသမ္မတဒူဝါလာရှိလာကတိုက်တွန်းထားပါတယ်။သူဖြင့်လွတ်မြောက်ဒေသတွေလွတ်မြောက် area တွေဆိုတာဟာစစ်ရေးအခြေခံဒေသကိုပြပြပြင်းပြင်းခိုင်ခိုင်မာမာတိဆောက်ပြီးမှပေါ်ပေါက်လာတာဖြစ်ပါလေ။ဒါကြောင့်စစ်ရေးရအမျိုးအမည်ရှိမှုနဲ့နိုင်ငံရေးရချုပ်တင်ပြင်ဆင်မှုတွေဟာခုခံတော်လှန်စစ်မှအင်မတန်အရေးကြီးတယ်လို့ယူဆပါလေ။ကျွန်တော်တို့အစိုးရအဖွဲ့ဝင်အားလုံးလည်းလူထုနဲ့တရားကြီးယက်တည်ပြီးတော့ခုခံတော်လှန်စစ်အခြေခံဒေသအပြိုင်အဆိုင်ပေါ်ပေါက်လေးကိုအလဲနဲ့ထားကြိုးစားကြဖို့တိုက်တွန်းလိုပါလေ။နွေဦးတော်လန်ရေးနဲ့တိုင်းရင်းသားလူမျိုးမှုတော်လန်ရေးဟာအပြန်အလှန်အကျိုးပြုတက်ရောက်နေရဖြစ်ပြီးလက်ရှိအခြေအနေကိုဆက်လက်ခိုင်မာအောင်လှုံ့ဆော်ကြဖို့လဲလိုတယ်လို့ဒူဝလာရှိလာကပြောပါရယ်။ဒါကြောင့်တိုင်းရင်းသားပြည်သူလူထုအချင်းချင်းကြားတဟဆာတာဖြစ်မှုကြီးမားလာဖို့နဲ့လက်နက်ကင်တော်လန်ရေးအင်အားစုအချင်းချင်းစုစည်းညီညွတ်ဖို့လဲအစဉ်တစိုက်ကြိုးစားအားထုတ်ရမှာဖြစ်တယ်လို့ယာယီသမ္မတကဆိုပါရယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။